လေးလိုပဲတောက်ပါလုံးနဲ့ဒီမျက်လုံးတွေနဲ့ခန်းစားညိုရတဲ့မေလိုမရနိုင်မရဲ့ပြိုနေတယ်ထူးခြားလုံးနဲ့မရဲ့အလားတွေလဲဟိုချိန်ဘွားကတောင်းစု